အားလုံးပဲမင်္ဂလာပါရှင် Studio Time Audiobook အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့လူတန်ကြီးဗဒန်းဆိုတဲ့ဘာသာပြန်ပုံရင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှေရှေတုန်းကဂျိုဟိုးလို့ခေါ်တဲ့နိုင်ငံမှာဗဒန်းလို့ခေါ်တဲ့ကျွန်တယောက်ရှိခဲ့တယ်သူဟာတစ်ပင်တွေကိုခုတ်လဲခြင်းအမြင့်ပါမကျန်တိုးစွာပစ်ခြင်းစသဖြင့်သူ့သခင်အတွက်မြေကွက်တွေကိုရှင်းလင်းခုတ်ထွေရပြီးတောထဲမှာပင်ပန်းကြီးစွာနဲ့အလုတ်လုပ်ရတယ်။အလုတ်အားချိန်မှာတော့သူဟာအနီးမှာရှိတဲ့မြစ်ထဲမှာမြုံထောင်ပြီးငားဖမ်းလေရှိတယ်။တနေ့တော့သူဟာမြုံထဲမှာငားမတွေ့ရတာကြောင့်စိတ်ပြက်လက်ပြက်ဖြစ်သွားတာပေါ့။ဒါနဲ့အနီးကစစ်စေးကြည့်ရှုတော့မြုံအောက်ပိုင်းမှာငါးရိုးတွေနဲ့အကြီးခွန်တွေကိုတွေ့လိုက်ရတယ်။မြုံထဲမှာငါးအချို့မိခဲ့တော့လေတစုံတစ်ယောက်ကခိုးသွားသွားခဲ့ခြင်းပေါ်ဒါကြောင့်ပဒန်းလေနောက်နေ့ရေမှာမြုံထောင်သားတော့လေထိုနေ့ကအတိုင်းပဲဖြစ်နေခဲ့တယ်ပဒန်းလေမြုံထဲမှာအကြီးကွန်တွေနဲ့အယိုးတွေသာကြံနေတာကိုတွေ့တော့ငါငါတွေကိုဘသူခိုးတယ်လဲဆိုတာစုံစမ်းရမယ်လို့တကိုယ်တည်းပြောလိုက်တယ်ဒီလိုနဲ့တနေ့တော့ပဒန်းဟာမြုံထောင်ပြီးတော့မြေကန်းဆက်မှာရှိတဲ့မြင်မာတဲ့ကျူပင်တွေကြားမှာပုံးပြီးတော့စောင့်ကြည့်နေခဲ့တယ်။ရေတွေကအေးလာပေမဲ့လည်းသူကတော့နေရာမရွှေ့ခဲ့ဘူး။မြုံမှာမိနေတဲ့ငါးတကောင်လွတ်မြောက်ရေးအတွက်ကူးခတ်ရုန်းကန်နေတာကိုကြည့်ရင်အချိန်အတော်ကြာနဲ့သူစောင့်နေခဲ့တာပေါ့။နောက်ဆုံးတော့တစုံတဦးဟာမြုံရှိရာကိုတိတ်တကိုးလာနေတာကိုပဒန်းတွေ့လိုက်ရတယ်။ထိုအရာကမျက်လုံးကြီးများကရဲရဲတောက်နေပြီးထူထပ်တဲ့သပင်များကရှုပ်ထွေးကချက်ပြားကြီးဖြစ်ပြီးမုတ်စိမ်မွေးတွေကလည်းခါအထိရှည်နေတဲ့မကောင်းဆိုးဝါးတကောင်ပဲမကောင်းဆိုးဝါးကငါးကိုစားရန်ပြင်လိုက်စင်မှာပဲပဒန်းဟာပုံးနေရာကနေခုန်ထွက်လာပြီးနင်းငါးငါးတွေကိုကိုကိုနေတဲ့တကိုးပဲလို့အော်ဟစ်ပြောလိုက်တယ်မကောင်းဆိုးဝါးကထွက်ပြေးဖို့အတွက်ရုံးကံပင်မဲ့လေပဒန်းကထိုသက်တော်ဝါရဲ့မုတ်စိမ်မွေးကိုဖမ်းဆုပ်ထားတာကြောင့်မလွတ်သွားခဲ့ဘူးမကောင်းဆိုဝါကငါ့ကိုမတက်ပါနဲ့မတက်ပါနဲ့လို့တောင်းမှန်နေငါအသက်ကိုချမ်းသာပေးမယ်ဆိုရင်နင်းလို့ချင်တာပါမဆိုငါပေးနိုင်နေအဥ္စာပစ္စည်းအာနာခွန်အားကိုပြောက်ချင်းအတက်ဘာမဆိုလိုချင်တာပြောပါငါပေးပါမယ်ငါကိုသာနာအောင်မလုပ်ပါနဲ့လို့ပြောတာပေါ့ပဒန်းလည်းအလျင်မြန်စဉ်းစားလိုက်ရတယ်အကယ်၍ပစ္စည်းဥစ္စာကိုပဒန်းရရှိခဲ့ရင်သူ့တခင်ကအကုန်လုံးသိမ်းယူမှာမဟုတ်လားသူ့လိုချင်တာကခွန်အားပဲအကယ်၍တပင်တွေကိုအမြင့်မှာမကျန်နှုတ်ပြနိုင်ရင်သူဟာခွန်အားရှိပြီးတော့တန်မာရင်အချိန်အနည်းငယ်တွင်မှာပဲမြေကွက်တွေကိုရှင်းလင်းပြီးစီးနိုင်မှာပေါ့ဒါကြောင့်ပဒန်းကငါခွန်အားလိုချင်တယ်လို့ပြောလိုက်တယ်။သက်ပြီးအကြီးမားဆုံးသစ်ပင်တွေကိုလက်တစ်ဖက်ထဲနဲ့ဆွဲနှုတ်နိုင်အောင်ကြီးမားတဲ့ခွန်အားမျိုးကိုလိုချင်တယ်လို့ပြောလိုက်တာပေါ့။မကောင်းဆိုဝါကလည်းနေရဆန္နာပြေဝစီရမယ်။ကဲငါကိုသွားခွင့်ပြုပါလို့ပြောလိုက်တယ်။ဒါပေမဲ့ပဒန်းဟာသူ့ရဲ့ဆန္နာပြေမပြေကိုမစမ်းကြည့်ရသေးတာကြောင့်မကောင်းဆိုးဝါးကိုမလွတ်သေးဘူးမကောင်းဆိုးဝါးကိုလက်တစ်ဖက်နဲ့ဆွဲပြီးတော်ရဲကိုခေါ်လာခဲ့တယ်ပြီးတော့တော်ရဲကအကြီးဆုံးသစ်ပင်သစ်ပင်ကိုလက်နဲ့ကင်လိုက်တယ်သစ်ပင်ကကြီးမားလာပြီမဲ့ရခင်ကဆိုရင်အဲ့ဒီသစ်ပင်ကိုခုတ်ပစ်ဖို့အမြစ်ကိုဝါတူးပစ်ဖို့အတွက်ရက်အတော်ကြာကြာလောက်ကင်ရမှာပေါ့အခုတော့ပေါင်းပင်သစ်ပင်ကိုဆွဲနှုတ်ရတယ်လို့ပဲထိုအပင်ကြီးဟာအမြစ်ပါမကျန်မြေကနေကျွတ်ပြီးအလွယ်တကူပါလာခဲ့တယ်။ပဒန်းလည်းတကယ်ကိုပဲခွန်အားကြီးမှလာပြီပေါ့။ဒါကြောင့်မကောင်းဆိုးဝါးကိုလည်းလှုပ်ပေးလိုက်တယ်။အဲဒီနောက်ပဒန်းတယောက်တော်ထဲမှာပဲအလုတ်ဆက်လုတာပေါ့။ယခုအခါမှာတော့သူဟာခွန်အားကြီးမှတာကြောင့်အခြားသူတွေရက်ပေါင်းလပေါင်းများစွာအလုတ်လုပ်ရတဲ့အလုတ်တွေကိုမိနစ်ပိုင်းအတွင်းမှာပဲပီးစီအောင်လုံနိုင်ခဲ့တယ်။
ตะเปลี่ยนจีริกาเลยปะแดนซ้วนหนุบพี่รออเวก็ปิดไล่ตาจ้าโหมาทีเปลี่ยนตั้นနေจ้าซะโลผิดนี่เด้ทูทัดเตตอมาเลยฮาราฮินลิผิดตัวไปถုံแยปูอั่วอติ่ผิดนี่ดาบ่อะรีโลမျိုးอั่นอ้อเผยอ่ะกองอองโลบะโลจังลงไหนนาเลโลตะเคนก็มีเดคามารอปะแดนก็อะเพียเปียอะลงซงกูเปียวเปียไล่เด้มะกองซูว่าก็ จนโลจีนเนสู้โกเป้เมลุเปียวเรอะคาตะเคนอะตั่วอะลุกกองกองปูลุบปี้นายอองจนอคะคุนอ้าโกตองเนลุนีกงฉုပ်ปี้เปียวปยาดาบอบะดันเยสกาโกจ้ารอตูตะเคนเลอะลอนตะบอจาตวาบีฉะชิงจွန်อภิกะเนลุ่ละขွင့်ปี้ไลเดดีโลเนบะดันเยจ้อจ้ามูฮาแนมีอะนั่นโกเปลี่ยนตวาเกเรเต็มมะจาเกมาเบซิงคโปร์จ้อมา ဘရင်ဟာဗရန်ကိုမိမိရဲ့စစ်ဦးစီးမှုတအုပ်အဖြစ်လာရောက်အမှုန်ထမ်းဖို့ကန့်လန့်လာပေါ့ဗဒန်းလည်းဘရင်ရဲ့ကန့်လန့်ချက်ကိုလက်ခံလိုက်ပြီးတဲ့နောက်သူရဲ့ခွန်အားကိုတုံးပြီးအောင်ပွဲများစွာကိုဆင်နွှဲပေးခဲ့တယ်ကလင်ကနိုင်ငံကဘရင်ကြီးကလည်းလူတန်ကြီးဗရန်းရဲ့တရင်ကိုကြတော့မိမိဤလူတန်တယောက်ကိုဗရန်းနဲ့ရှင်ပြိုင်ဖို့အတွက်ဆေလွတ်လိုက်တယ် ထိုးပြိုင်ပွဲကိုတော့စင်ကာပူနိုင်ငံရဲ့နန်းရင်ပြည်မှာကျင်းပခဲ့တာပေါ့ပွဲကြီးပြိတ္တတွေလည်းများပြားလာပြီးဘရင်ကိုယ်တိုင်ပြိုင်ပွဲကိုလာရောက်ရှုစားခဲ့တယ်ရှုံးတဲ့သူရဲ့ဘရင်ဟာနိုင်တဲ့သူကိုအဖိုးတန်ပစ္စည်းအပြည့်ပါတဲ့တင်မော်ခုနှစ်ဆင်းပေးဖို့သဘောတူညီထားတာကိုဒီလိုနဲ့နန်းတော်ရှေ့မှာအလွန်ကြီးမားတဲ့ကြောက်တုံးကြီးတုံးကိုခြတာတယ် ကလင်ကနိုင်ငံကလူတန်ကြီးကဗရန်ကိုထိုးကြောက်တုံးကိုမာပြီးစိန်ခေါ်တာပေါ့ဗရန်ကလည်းကောင်းပြီလေတင်အင်ရင်မပါလို့ပြောလိုက်တယ်ကလင်ကလူတန်ကြီးကသူ့ရဲ့လက်နှစ်ဖက်နဲ့ကြောက်တုံးကြီးကိုပိုက်ပြီးစွမ်းအားရှိသမျှနဲ့မာလီတယ်တပြေးပြေးတရွေ့ရွေ့နဲ့သူဟာကြောက်တုံးကိုမာရာကြောင့်သူ့ရဲ့ဒူးစစ်တို့တိုင်အောင်မြင့်တက်လာခဲ့တယ်ဒါပေမဲ့ ဆက်ပြီးမထိန်ထားနိုင်တော့တာကြောင့်ကြောက်တုံးဟာအောက်ကိုဝုန်းကနေပြုတ်ကြသွားတာပေါ့ပြီးတာနဲ့ကလင်ကလူတန်ကြီးကဗရန်ကိုကဲမင်းအလှဲ့ရောက်ပြီလို့ပြောလိုက်တယ်ဗရန်နဲ့ကြောက်တုံးရဲ့ဘီးမှာမမတ်ရက်လိုက်တယ်ပြီးတော့ကိုကိုကုန်လိုက်ပြီးကြောက်ခဲလေးတစ်ခဲပမာလာလွဲကူစွာနဲ့ကြောက်တုံးကြီးကိုသူ့ခေါင်းပေါ်ကိုမတင်လိုက်တာပေါ့ပြီးတော့ သူဟာကြောက်တုံးကြီးကိုခေါင်းပေါ်မှာစိန်ပံများစွာဝေယံပြီးပွဲကြီးပရိသတ်ကိုကြော်၍ခက်ဝဲဝဲတနေရာကိုရောက်အောင်လို့ပြစ်လွတ်လိုက်တယ်။ပရိသတ်တွေရဲ့ဩဘာတန်တွေစူညံသွားခဲ့တယ်။ဒီလိုနဲ့ဗဒန်းဟာအဖိုးတန်ပစ္စည်းအပြည့်ပါတဲ့တင်မော်ခုနှစ်ဆင်းကိုရရှိလိုက်ပြီးကလင်ကလူတန်ကြီးမှာတော့စိတ်ပြတ်စွာနဲ့သူ့ရဲ့ဌာနီကိုတင်မော်ရွက်လင်ကွာပြန်သွားရလီတော့တယ်။ ပဒန်းရဲ့မဟာအောင်ပွဲတည်ရင်ကတော့ပါလက်နိုင်ငံတို့တိုင်းအောင်ရောက်ရှိသွားခဲ့တယ်။ပါလက်နိုင်ငံရဲ့ဘရင်ဟာစင်ကာပူနိုင်ငံဘရင်ရဲ့ညီတော်ဖြစ်ပြီးမိမိရဲ့လူတန်းဘင်ဒရင်းကိုနောင်တော်ရဲ့လူတန်းဗရန်းနဲ့အားစွမ်းပြိုင်ဖို့ဆေလွတ်ရန်ဆုံးဖြတ်လိုက်ပါတော့တယ်။ပါလက်ဘရင်ကမိမိရဲ့နန်းရင်ဝင်ကြီးကိုပါနောင်တော်တို့ပေးရန်တဝက်လွာတစ်စောင်နဲ့အတူဆေလွတ်လိုက်တာပေါ
Harry ha, Nan Ogu, a can and not in the air, the Walla Sadabu, Dwayo Jari. Dama and Pueda Miaga, Bima Len Shao Yi, Liba La Jabi, Kongzo Miagaro, Sinsi B. Dwajari. Nan Odo Yao Lee, Nan Yin Winjiga, Singabu Bengo, Unu Yu de Baby, Balare the Wallago, Sada Lai Dabo. Bido, a shimminji and Nidoga, a shimminji are. No consata like barre. To a bean, need all eat ludane, a shamingi eat ludando e, con ashen bian gaysa gole, gannan like barre. A gay, a shamingi e, baranga nine mali, needoga, a shingle, a porter a bee bado, gong long yon do yo, bee bali me loo, shouting like day. Singa booba yin gale, a gay, pinder in nine go loo, meet a bo.
南言文字一个变得人南亚巴个而新闻字一个你都过而拉都不亚巴里没路皮家给的。新加坡不言的不然的不必的抓战比但马帮的亚的变得人过得查抓起来的。比的我过了没现在欧美我那片家人送片比没路没家来的。除了不言哈不然我新加坡变得人呢身边里奶奶把米拿路米面拿不。不然个嘞查个肉小丁人可把的路不言过小茶比。比嘛是你呀爱看我的苦时间比这路把的。先爱看我人真的没有的变得人一空啊过三得把米。啊个月都个真的没有的空啊几本玻璃啊先面几个。变为留言念书来吧。一度说话个迷度面公爱来迷迷后吧路啊这样比来的。不然嘞不然也啊这样比结果都不好读来的不。他讲啊你娘妈男人家爱的人一段爱看不过得看就没给的。路来路来哈这样面嘛真不能回避了太你家了不。啊喽表示你家怎么了不然哈变得人也那边过学比谈来的。变得人家都也帮过不然也帮不过点来比是的面孔啊呢比喻差来的。不然家都帮过来过抓那边苗比不然人也帮过马点来打不。而你呢都也帮过变得人也帮不过变得他来的。孔啊是的面呢比他来呀变得人嘞都也帮我分秒来闹不过。第六秒路单那乌路也路外阿三背过不读嘛得地没比米家不。爱看背比路爱得人嘞都路得毛过变多家的卡马肉先不应该不然过米都得不要得来路没面嘞。不然个嘞真的没有过变得人嘞先变问比吧。真的没有奶妈地家娃的路皮家的。住钱妈呗在毛宝妈变得人家男人问几个问几名片啊。不然哈而论带妈娃的。骗奶妈说人变外国骗定来吧。都个真的没有过而男有奶妈的路表表你的不。闹着你们那说说嘛咯把了嘛男人问几上在你呀。你拉看看马子的转过不应急问拉开的。不应该不应该转过变为金马肉米皮椒做你我转时间那些马呗。把来男人问个先面积甚至阿片变得人呢不然过先变干净吗不对吗不。米度个南地边皮色先面积呢先面积一泥肉肉得无奈得无先变得给多心里月。你那那那把那他把的空眼米大皮把的路笑他的。不然这个嘞都是卡过家了不用那么大不。这个了不然哈不愿带马都皮的路男人问个问看这个都皮的叫不然这地来的哩。大家不然这嘞刚里说一度路西个一定一生那一代皮是米路门家个变外国撇定来多的。爱的人嘞新加坡个照看比巴勒个变多咋啦不。巴勒不应该嘞没见巴比开的变为一张的不得比巴得空嘛没名家了不。一张啊咯能咯新加坡不应该啊都一段人力肯面说一大他的啥的张个难以问几个就上哪个多张不。主要看看啥比不然过身边也都没事了不。可爸爸妈阿丹妈从路地他今天中皮给不了新加坡也中妈不然那皮讲过像你也为代妈路人家我看在亚洲的这个。阿哥电视比妈嘎咯出生的在大石龙半身每个里住的报名里边皮巴的心。好谢谢龙啊多有力的月妈阿婆欧呢阿婆欧是你们的无锡给的。对了嘛
有一个人拉巴的但没来的要洗拉巴。但你咯托雷梅亚妈阿婆欧哈那么将皮皮地上抓给的。第一咯阿婆欧勒但没皮肚也拿一个着不必要输赢拉拉巴。大家阿婆欧哥但没爱过阿尼个可比吃的没。没妈阿婆没洗拉巴。阿米勒没家人没人阿婆拿过来亚罗妈。阿里阿卡但没来的要贴老家子阿来见个阿妈过阿没生命差不。但没哈有一阿龙拉巴的阿卓要家人家都卡比没阿尼耶过阿没咪咪耶。但没阿尼耶干部阿卓阿没时间的苦留给没。第一时间过但没来看吧。但没也没哪里个阿龙拉巴的阿卓地面哪里个小家人民耶但没谁撇比但没个都卡比里面。大家面拿到我老哥路没面安路嘎嘎比亚没。大妈的米也拉过没面压着的阿卓我的米都卡阿帮阿呢跟我里面路马扎拉波。没没表里嘎嘞都米也是嘎嘎来看给的。阿里闹着阿巴乌哈这大呢表露他的是龙的哭哭的米也也乌高妈说他来的。这大是龙哈乌康提嘎内沙比灭空那提碰乱你拉波。大家都骂也拉巴人灭拿过刚转没灭了的。这路没有西门比着没嫁给妈呗阿婆乌嘞滚乱大给的。主要看每个里嘞都也玩一转来滚那个心比阿龙龙也有拉波。来呀龙阿妈阿龙没被门拉的。都到门个里个，面都妈妈你们女呗，虽没说个，你穿嘛你问件体，老姑就是老干给的。门个里也乌讲嘛，这打是龙上他人一转，老婆干不对个嘞，这打是龙线路靠家人包。小家里面个嘞，都个鸡毛皮闹变家的。都到嘞，米根也是个个，哪趟嘞门个里个，这打是龙个。龙啊没出开悟老表见过低感比较大你给他不每个里一路路的来办新机卡咯每个里也一路就在目过一路的保障你给的。都妈也无刚妈在打着龙心里紧张妈妈妈把骗你大家略路这恰爸妈表示也没事不理。他讲来办新机卡都妈过高一定比较年轻杜团妈一路路不转，表叔给的。明个里家嘞，大伯都来打包。来办事哈，明个里也留意干一个，大伯家里一转，老板一路转那个么老西罗呗，杜也爱慕给啥瑞古达，故意老干自己的。等你咯，来办事也是你哈，妈妈么讲撇多给的。来办事嘞，都是你个，表叔少小辈不，明个里个当门拿包。明个里个谁高谁比都是把个姑娘的肚皮打仗出给啥个来看来的。来办事也是你个嘞米根人爸妈刚说不足理的。来办事都是你忙的嘛但没没事的一段都骂过但米根爸妈吃肯多咋啦不。第六呢你来也没嫁给妈呗来办事是你忙的也打击哈应该便要来给的。都哈有一车毛笔要抓笔打的谁他刚笔不表了你的的。都就没有马抓笔变压定压干的变要拉钱包。都哈这打着龙上他的每个里国面哦龙安奥抓笔提每个里个不读嘞把叫这打着龙上他压的来路都也怕经过没面拿包。没把那八个嘞每个里也一张过表表的。第六呢哎妈每个里过啊你个对呀拍面了来办事也打嘞别打单位去看大里了的。每个里过来他不让嘛谁顾他了不。大伯妹都也没水人呢水没有人家了每个里过来没他家不着玩大家的。第每个里哈啊弄有说了
tu mien na tuku long go lu ma mien aung lo sa long saung tha da da ja min la ma tan tin bu lo pyo ja da bo belo we a chaung myu myu pya bi mi do pe kan kwat si ga mu le ban shin ye da ga ro na mwin ke bu naw so main gale go lat tha lo chaung phwin pyo lai de da ba me main gale ga lat ma khan ke bu tu ma ha tru ain ga a lou da ma phin ni bi gong yin ma tu ra chaung lat ma that lo chaung nain cha so ne pyo ja da bo lu nge ga mi mya bin pyo si ga mu main gale ga ro nyin so mye nyin so ke de တညာတော့မိန်းကလေးအိပ်ပျော်နေစဉ်သူမရဲ့အမေကိုအိမ်မက်မဲ့ခဲ့တယ်။အိမ်မက်ထဲမှာသူမရဲ့မိခင်ကသူမထံကိုရောက်လာပြီးချစ်သမီး၊သမီးရဲ့စိတ်ကိုဒုက္ခမပေးပါနဲ့တော့ဒီတငယ်ကိုလက်ထပ်လိုက်ပါ။ဒါဆိုရင်ငါသမီးခံစားနေရတဲ့ဒုက္ခတွေအားလုံးပျောက်လို့တာယာတဲ့ဘဝကိုရပါလိမ့်မယ်လို့ပြောပြီးပျောက်ကွယ်သွားခဲ့တယ်။ဒီလိုနဲ့နောက်တနေ့နနက်အိယာနိုးတဲ့အခါမှာတော့မိန်းကလေးတယောက်ပျော်ရွှင်နေခဲ့တယ်။လေပိုင်ရှင်ရဲ့သားကလည်းတိတ်မကြခင်ပဲသူ့ထံကိုလာတီးပြီးလက်ထပ်ဖို့အတွက်ထပ်မံပြောတဲ့အခါမှာတော့သူမလက်ခံလိုက်လေတော့တယ်။ဒီလိုနဲ့မင်္ဂလာကိစ္စဆောင်ရွက်ဖို့စီစဉ်ကြတဲ့အခါမှာတော့မိန်းကလေးရဲ့ဦးခေါင်းပေါ်ကဇလုံးကိုဖယ်ရှားဖို့အတွက်ပြောကြတယ်။မိန်းကလေးလည်းဇလုံးကိုချွတ်ဖို့ကြိုးစားတာပေါ့။လုံးဝချွတ်မရခဲ့ဘူးဇလုံးဟာဥကောင်းမှာခိုင်မြဲစွာရှိနေပြီးအခြားသူတွေကဝိုင်းချွတ်ကြပေမဲ့လည်းချွတ်ရမရခဲ့ဘူးနောက်ဆုံးတော့အားလုံးလက်လျှော့လိုက်ပြီးတစ်သားဇလုံးဆောင်းလျက်နေပဲလက်ထပ်ပွဲကိုကျင်းပကြတယ်မင်္ဂလာခမ်းမကြီးအတွင်မှာဝိုင်းရက်ခွက်များကိုယူလာပြီးတို့သားတို့သမီးနဲ့တကွပရိသတ်အားလုံးအရက်တောက်ရန်အချိန်ကိုရောက်လာတာပေါ့ဘိသိစရာက၃ချိန်တိုင်းတိုင်းအရက်တောက်ဖို့ညွှန်ကြားလိုက်တယ်မိန်းကလေးလည်းဝိုင်းအရက်ခွက်ကိုတောက်ဖို့အတွက်နှက်ခမ်းမှာတိတ်လိုက်တာနဲ့တပြိုင်နက်အလွန်ကျယ်လောင်တဲ့အတန်ကြီးထွက်ပေါ်လာခဲ့တယ်ရုတ်တရက်သူ့မခေါင်းပေါ်မှာရှိတဲ့တစ်သားစလုံးလဲအစိမ့်စိမ့်အမှောင်မှာကွဲသွားတယ်တစ်ချိန်ထဲမှာပဲစလုံးအောက်ကနေရွှေငွေနဲ့အဖိုးတန်ကြောင်းမြတ်ရတနာမျိုးစုံတို့ထွက်ကြလာတာပေါ့မိန်းကလေးရဲ့လှပါတဲ့ရုပ်ရင်းမှာလဲပေါ်လွင်လာခဲ့တယ်ဝိုင်းကြည့်နေတဲ့ပရိသတ်အားလုံးလဲအံ့ဩစွာနဲ့ကြောင်းမြတ်ယေဒနာမျိုးစုံကိုပိုင်ဆိုင်တဲ့မိန်းမလာလေးကိုကြည့်ပြီးလက်ခုပ်တီးဟာကောင်းကြီးဩဘာပေးကြတယ်မိန်းကလေးလဲသူ့အသားနဲ့တကွဇနီးမောင်နှံတို့ဝမ်းသာမဆုံးနဲ့ရှိကြတော့တာပေါ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။